Hi everyone, welcome back to Easy Learning English channel. Today I'm gonna share you English learning tips for beginners. အားလုံးပဲမင်္ဂလာပါ Easy Learning English channel ကနေအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဒီကနေ့မှာကတော့ကျွန်မကဒါအင်္ဂလိပ်စာကိုဘယ်ကစပြီးတော့မှလေ့လာရမလဲမသိဘူး။အခုမှစတင်ပြီးတော့လေ့လာမယ့်သူတွေအတွက်လွယ်ကူပြီးတော့မှထိရောက်မယ်အင်္ဂလိပ်စာလေ့လာနည်းအချက်လေးတွေပေါ့နော်။ tips လေးတွေကိုပြပြပေးသွားမှာပဲဖြစ်ပါတယ်။လေးလာပုံလေးလာနည်းတွေကပေါ့နော်တယောက်နဲ့တယောက်မတူဘူးအများကြီးရှိကြတယ်တမျိုးစီပေါ့နော်ဒါကတော့ကျွန်မ share လုပ်ပေးသွားမယ်ပုံစံလေးပေါ့နော်ကျွန်မကဆရာမတယောက်တော့မဟုတ်ပါဘူးတင်ပြပေးမှာမဟုတ်ဘူးကိုလည်းလေးလာနေတဲ့သူပဲဆိုတော့ကိုလေးလာလို့ရတာလေးတွေကိုအကုန်လုံးကိုပြန်လဲပြီးတော့မှ share လုပ်ပေးနေတဲ့သဘောဖြစ်ပါတယ်ရှင်ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီဗီဒီယိုလေးကအခုမှအင်္ဂလိပ်စာကိုစပြီးတော့လေးလာမယ့်သူတွေအတွက်အသုံးဝင်မယ်လို့ထင်တယ်ဒီတော့ဗီဒီယိုလေးကိုအစနဲ့အဆုံးထိကြည့်ပေးပါအောင်ရှင်ဘာသာစကားတစ်ခုကိုလေ့လာမယ်ဆိုလို့ရှိရင်ဘယ်ဘာသာစကားအနေနဲ့အတူတူပါပဲဒါ 4 skills ကတော့သိရမှာပေါ့နော်4 skills လုံးကအရေးကြီးတယ်ဆက်ပါတယ်ဒီတော့ပထမဦးဆုံးအနေနဲ့အခုမှစပြီးလေ့လာမယ်ဒါဆိုရင်ဘာအရင်ဆုံးလိုမလဲဆိုရင်တော့ vocabulary ကျွဲဝဖို့တော့အရင်ဆုံးလိုမယ်လို့ကျွန်မထင်တယ်ဘာလို့လဲဆိုတော့ကိုကပေါ့နော်တခုခုကိုပြောတော့မယ်အသုံးပြုတော့မယ်ဆိုလို့ရှိရင်စကားလုံးတွေဘယ်ရောက်ဘယ်လိုခေါ်လဲဆိုတဲ့စကားလုံးတွေမသိဘူးဆိုလို့ရှိရင်တော့စကားပြောလို့မရဘူးစာရေးသားလို့မရဘူးဒီတော့ vocabulary ကျွဲဝရမယ်vocabulary ကျွဲဝရမယ်ဆိုတော့ meaning တွေပေါ့နော် vocabulary ကိုအကုန်လုံးဒီလိုက်ပြီးတော့မှကြက်နေရမယ်လို့မဆိုလို့ဘူးကြက်ထားလို့ရှိရင်လည်းမေ့မှာပဲဒီတော့ဘယ်လိုတွေလုပ်မလဲဆိုလို့ရှိရင်ကိုတခုခုကိုကြုံလာတဲ့အခါမှာမှတ်သားမယ်စကားလုံးအသစ်တွေကိုမှတ်သားမယ်တခုခုကိုကလေးလာမယ်ဆိုလို့ရှိရင်လည်းဥပမာ family နဲ့ပတ်သက်တဲ့စကားလုံးအသစ်တွေကိုလေးလာလိုက်အခုပေါ့နော်အဖေကိုဘယ်လိုခေါ်ရဲအမေကိုဘယ်လိုခေါ်ရဲ father mother ဒီနှစ်ခုကိုလေးလာလိုက်ပြီးလို့ရှိရင်အိမ်နဲ့ပတ်သက်တဲ့ပေါ့နော်ခေါင်းမိုးကို roof ပေါ့နော်ဒါကြမ်းမြင့်ကို floor ခေါ်ရဲအဲ့လိုမျိုးဘောက်တော့ပေါ့နော်လေးလာတယ်ဘောက်တော့မှတ်တယ်ဆိုလို့ရှိရင်တော့လုံးဝမှတ်မိမှာမဟုတ်ဘူးသိကြတယ်ဒီတော့ဘယ်လိုတွေ vocabulary ကျွဲဝအောင်လုပ်မလဲဆိုရင်တစ်ခုချင်းကိုအရင်လေ့လာပါဥပမာကိုကအိမ်မှာရှိတဲ့အသုံးဆောင်တွေနဲ့ပတ်သက်ပြီးတော့မှစကားလုံးတွေလေ့လာမယ်ဆိုတော့အဲ့ဒီအသုံးဆောင်လေးကြီးပဲတစုတစည်းရဲ့လေ့လာလိုက်မှတ်သားလိုက်ဒါဆိုရင်တော့ပို့ပြီးတော့မှတ်မိမယ်လို့ထင်တယ်ဥပမာခေါင်းမိုးကို roof ပေါ့နော်ကျမ်းမြေကို floor နောက်ပြီးတော့အိမ်မှာရှိတဲ့ furniture တွေပေါ့နော် furniture တွေဆိုလို့ရှိရင်လည်းစပွဲကိုဘယ်လိုခေါ်ရဲပြီးတော့ဘယ်လိုခေါ်ရဲ color time ဘယ်လိုခေါ်ရဲဒီလိုမျိုးတစ်ခုချင်းစီကိုကြည့်လိုက်အဲ့ဒီမှာကိုသိနေတဲ့စကားလုံးတွေဘယ်လောက်များရှိတယ်ကိုမသိတဲ့စကားလုံးအသစ်တွေရောဘယ်လောက်ပါလဲအဲ့ဒီအသစ်တွေကိုမသိဘူးဆိုလို့ရှိရင်ကိုကမှတ်သားထားလိုက်ဒါဆိုလို့ရှိရင်ကိုအိမ်မှာရှိတဲ့အရာတွေတော်တော်များများသိသွားပြီဒါဆိုရင်တော့တောင်းလဲမေ့မယ်လို့ကျွန်မမထင်ပါဘူးအဲ့ဒီလိုသိပြီးသွားပြီဆိုလို့ရှိရင်အဲ့ဒီစကားလုံးတွေနဲ့ပတ်သက်ပြီးတော့မှစကားပြောလေးတွေတည်ဆောက်ကြည့် sentence လေးတွေတည်ဆောက်ကြည့်ဒါဆိုလို့ရှိရင်ကိုအတွက်လက်တွေလည်းအသုံးချပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့မှမှတ်မိမယ်လို့ထင်ပါတယ်နောက်တစ်ချက်ကကြတော့အခုမှစပြီးတော့မှလေးလာမဲ့ beginners တွေပေါ့နော်သူတို့တွေအတွက်ဆိုလို့ရှိရင် grammar ကအရေးမကြီးမဟုတ်ဘူးအရေးကြီးတယ်အင်္ဂလိပ်စာမှာ grammar လုံးဝအရေးကြီးတယ် vocabulary အရေးကြီးတယ်ဒါက foundation တွေဒါပေမဲ့အခုမှစပြီးတော့မှပြောမဲ့သူတွေအတွက်ဆိုလို့ရှိရင် grammar ကိုအရန်ကြီးတိကျနေစရာမလိုဘူးလို့တော့ကျွန်မထင်တယ်ပေါ့နော် sentence တိဆောက်ပုံ12မျိုးရှိတယ်12 tenses ရှိတယ်အဲ့ဒီ tense 12မျိုးလုံးကိုသိနေဖို့မလိုသေးဘူးမလိုတာမဟုတ်ဘူးเนาะလောလောဆယ်မလိုသေးဘူးအစာပိုင်းမှာပေါ့เนาะtense 3ခုလောက်သိထားမယ်ဆိုရင်လုံလောက်တယ်အဲ့ဒါတွေကတော့ simple present tense ဖြစ်တယ်ပြစ္ဆုတ်ပံကာလပေါ့နော်ပြီးရင် simple past tense ဆိုရဲပြီးခဲ့ပြီဖြစ်တဲ့အတိတ်ကာလနောက်ပြီးတော့ future tense ဆိုရဲဖြစ်လာမယ့်အနာဂတ်ကာလဒီ၃ခုကိုသိထားမယ်ဆိုရင်ကိုကအလွယ်တကူစကားပြောလို့ရပြီ sentence တွေတည်ဆောက်လို့ရပြီကိုကစာရေးရေးလို့ရပြီပေါ့နော်အကြံဉာဏ်အဖြစ်ပေါ့နော်ဥပမာအနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ကျောင်းကိုသွားတယ် I go to school ဒါဆိုရင် go က simple present tense လက်ရှိပြစ္ဆုတ်ပံကာလ I go to school ကျွန်တော်ကျောင်းကိုသွားတယ်တကယ်လို့ကျောင်းကိုသွားခဲ့တယ် past tense ဆိုရင် I went to school ကျွန်တော်ကျောင်းကိုသွားခဲ့တယ် future tense ဖြစ်လာမယ့်အနာဂတ်ကိုပြောမယ်ဆိုရင်တော့
I will go to school ကျွန်တော်ကျောင်းကိုသွားလိမ့်မယ်ဒီ၃ခုလေးကိုအကြမ်းမြင်အဖြစ်ကတော့သိထားရမယ်ဒီ၃ခုသိတယ်ဆိုလို့ရှိရင်တော့တုံတုံစကားပြောလို့ရပြီသူများပြောတာတွေကိုနည်းနည်းနားလည်ပြီပေါ့နော်ကဲဒါဆိုရင်အခုသိထားတဲ့ဒီ test ၃ခုနဲ့ကိုခုနလေ့လာလိုက်တဲ့ vocabulary တွေကိုတွဲပြီးတော့မှဝက်ကြလေးတိဆောက်ကြည့်အောင်ကိုကခုနက vocabulary အသစ်တွေကိုလေ့လာလိုက်တဲ့ထားပါတော့ဥပမာကိုကဒီဟင်းချက်တဲ့နေရာမှာပေါ့နော် vocabulary အသစ်တွေကိုကိုလေ့လာလိုက်တဲ့ထားအောင်ဒါဆိုရင်အဲ့ကိုလေ့လာထားတဲ့ vocabulary တွေကိုဒီ test ၃မျိုးနဲ့ကိုကစကားပြောကြည့်မယ်ဥပမာခရမ်းကျင်ဒီကိုလှီးသည်ဆိုတဲ့အရာလေးကိုပေါ့နော်ဒီ test ၃ခုနဲ့တိဆောက်ကြည့်အောင် I slice tomato I slice tomato ငါခရမ်းကျင်ဒီကိုလှီးတယ်tomato ကကြတော့ American accent နဲ့ပေါ့နော် British အတန်ထွက်နေဆိုလို့ရှိရင်တော့ tomato ပေါ့နော်ရပါတယ်ကြိုက်တယ်လို့ထွက်လို့ရပါတယ် I slice tomato ဒါကခရမ်းကျင်ဒီကိုလှီးတယ် simple present tense ခရမ်းကျင်ဒီကိုငါလှီးခဲ့တယ်ဆိုရင် I sliced tomato ဟုတ်ပြီဒါဆိုရင် future tense နဲ့ရော I will slice tomato ငါခရမ်းကျင်ဒီကိုလှီးလိုက်မယ်ကဲဒါလို့ဆိုရင်အကြမ်းဖျင်းအဖြစ်ပေါ့နော်ကိုသိထားတဲ့ vocabulary နဲ့ဒီ test ၃ခုနဲ့ပေါင်းပြီးတော့မှကိုကဒါဝက်ကြလေးတိဆောက်တတ်သွားပြီနောက်တစ်ချက် English စာလေ့လာနေတဲ့သူတွေများများလုပ်ရမှာကတော့ listen English every day နေ့စဉ်နေ့တိုင်း English ကိုနားထောင်ရမယ်ဘယ်လိုနားထောင်ရမလဲဆိုရင် radio ကနေဒါမှမဟုတ်ရင်TV ကနေနားထောင်ဒါမှမဟုတ်ရင်လည်း movie တွေကြည့်ရပဲဖြစ်ဖြစ် movie တွေကြည့်ရဆိုလို့ရှိရင်သူတို့ရဲ့အတန်အတွက်တွေလေယူလေသိန်းတွေစကားလုံးအသစ်တွေကိုဒါတွေကိုကြားရမယ်ပြီးတော့ဒီ YouTube ကပဲဖြစ်ဖြစ် Facebook ကပဲဖြစ်ဖြစ် English လိုလာတဲ့တခုခုပေါ့နော်ဘာပဲနေဒါလေးတွေကိုနားထောင်ပါနားထောင်တဲ့အခါမှာနားထောင်ရည်ဝလာလို့ရှိရင်ကိုကအဓိပ္ပာယ်တွေကိုလုံးဝသိစရာမလိုသေးဘူးမသိဘူးကွာဆိုပြီးတော့နားမထောင်ဘူးဆိုတာမဟုတ်ဘူးနားထောင်တချင်းတွေလည်းနားထောင်လို့ရတယ်နားထောင်ရင်နဲ့သူတို့ရဲ့လေယူလေသိန်းတွေသူတို့ရဲ့စကားလုံးတွေကနားထဲမှာစွဲလာလိမ့်မယ်အဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ listening skill ကလည်းပြည့်ဝလာတဲ့အတွက်ကြောင့်မလို့ကိုပြောတဲ့အခါမှာလည်းသူတို့ရဲ့အတန်ထွက်တွေအတိုင်းအလိုလိုရလာလိမ့်မယ်ပေါ့နော်အဲ့ဒီလိုနားထောင်ရင်ကြည်ရင်ထဲမှာတကယ်လို့ကိုစိတ်ဝင်စားတဲ့စာကြောင်းလေးတွေစကားလုံးလေးတွေပါတယ်ဆိုလို့ရှိရင်လေလိုက်ပြီးတော့မှမှတ်ထားမသိဘူးဆိုရင် dictionary ကြည့်ပြီးတော့မှမှတ်ထားပြီးတော့မှဒါဆိုလို့ရှိရင်ကိုကမှတ်သားပြီးသားလဲဖြစ်သွားတယ်အဲ့ဒီမှာစကားလုံးအသစ်လဲထပ်ပြီးတော့မှရလာတယ်ပြီးရင်အဲ့ဒီစကားလုံးသူတို့ဘလို့စတဲ့တိဆောက်ပြီးတော့မှရေးထားတာလဲဆိုတော့လေကိုမြင်လာတယ်နားထောင်ဆိုလို့ရှိရင်အရှိကြီးနားထောင်တာပြင်းတယ်ဆိုလို့ရှိရင်လေဒီ Facebook တို့ဒီ YouTube တို့မှာဆိုလို့ရှိရင် English နဲ့ပတ်သက်တဲ့ short fling လေးတွေပေါ့နော်ရှိရယ်အတူလေးတွေပေါ့နော်သူတို့ရိုက်တာလေးတွေရှိတယ်ဒါလေးတွေကိုပဲကြည့်လိုက်ရင်သူတို့ဘာပြောနေရလဲဒါဘာလို့ဆိုလိုတာလဲဆိုတာလေးတွေကိုကိုမှတ်သားလို့ရတယ်ပေါ့နော်နောက်တစ်ချက်ဘာလုပ်ပေးရမလဲဆိုရင်တော့ read English stories or books ပေါ့နော်English story တွေစာအုပ်တွေများဖတ်ပေးပါနေ့စဉ်ပဲဖြစ်ဖြစ်ပေါ့နော်ဖတ်ပေးပါဆိုတာစာအုပ်စာပေကြီးတွေဘာသာပြန်စာအုပ်ကြီးတွေပြီး English ဝတ္ထုအကြီးတွေပေါ့နော်ဒါကြီးတွေဖတ်မှ English စာဖတ်တယ်လို့ပြောတာမဟုတ်ဘူးအရင်ဦးဆုံးဒီ beginner stage ပေါ့နော်အခုမှစပြီးတော့လေ့လာမဲ့သူတွေအတွက်ဆိုရင်လွယ်ကူကလေးကတ်တုံးလေးတွေဖတ်ကြည့်ဒီကလေးတွေအတွက်ထုတ်ထားတဲ့စာအုပ်လေးတွေကတ်တုံးလေးတွေအားဆိုလို့ရှိရင်အရန်ရိုးရှင်းတယ်လွယ်ကူတယ်သူတို့ကလေးတွေဖြစ်တဲ့အတွက်ကြောင့်မလို့ရိုးလေးနဲ့မှတ်သားလို့ရအောင်လို့ပေါ့နော်ဒီ band စကားတွေ idioms တွေ phrasal verb တွေဒါမျိုးတွေသုံးတာရှားတယ်အဲ့တော့ကိုယ့်အတွက်ပို့ပြီးတော့အဆင်ပြေတယ်ဆက်စာချင်းလေးလာမဲ့သူတွေအတွက်ဆိုလို့ရှိရင်အဆင်ပြေတယ်အရင်တော့ဆိုလို့ရှိရင်ဒီရွှေသွေးကြာနယ်တို့ပြီးရင်ကျေးလိမ်မှာတော့ဒီလိုစာကြောင်လေးတွေရှိအဲ့ဒီထဲမှာဆိုလို့ရှိရင်ကတ်တုန်းလေးတွေက English တက်လက်မြန်မာတက်လက်ရေးထားလေးတွေပါတယ်ပေါ့နော်ဒါလေးတွေကိုအရင်ဆုံးစပြီးတော့မှဖတ်ကြည့်ပါဒါမှမဟုတ်ဘူးဆိုလို့ရှိရင်လည်းကိုလမ်းသွားရင်ပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ် English စာတွေ့လိုက်ပြီးဆိုတာနဲ့ကိုကဖတ်ပြီးတော့မှတ်သားလိုက်ဒါဘာလို့ဆိုလိုတာလဲကိုမသိဘူးဆိုရင် dictionary ပြန်ကြည့်ပေါ့နော်ဒါဆိုရင်ကိုက reading skill လည်းရတယ်လို့ vocabulary လည်းကျွယ်ဝလာမယ်တစ်ချက်ကုတ်နှစ်ချက်ပြတ်တာပေါ့နော်နောက်တစ်ချက်ကကြတော့ဖြစ်နိုင်မယ်ဆိုရင်ကိုရဲ့ English notebook လေးထားပါအဲ့ဒီ notebook မှာကိုမသိသေးတဲ့စကားလုံးအသစ်တွေကိုအခုမှတစ်ခုခုကိုသွားလာရင်းနဲ့တွေ့ကြုံလိုက်တဲ့စကားလုံးအသစ်တစ်လုံးတွေ့လာပြီဆိုလို့ရှိရင်အဲ့ဒီစာအုပ်ထဲမှာမှတ်ထားလိုက်
ABC ဆိုပြီးတော့မှဆင်ထားရပို့ကောင်းတယ် A အတွက်စာမျက်နှာ10ရွက် B အတွက်စာမျက်နှာ10ရွက် C အတွက်စာမျက်နှာ10ရွက်ဒီလိုလေးဆင်ပြီးတော့မှထားရင်တော့ပို့ကောင်းတာပေါ့နော် A နဲ့ပတ်သက်ပြီးတော့စကားလုံးအသစ်ထားပါတော့ alphabet ဆိုတဲ့စကားလုံးလေးတည်လာပြီဆိုလို့ရှိရင် alphabet ဆိုတာဘာဆိုပြီးတော့မှတခါလေးခြာရေးထားလိုက်အဲ့ဒါဆိုလို့ရှိရင် notebook လေးထားရှိတဲ့အတွက်ကြောင့်မလို့ကိုကတခါကောင်းနဲ့မှတွေးလိုက်တယ်တခါလက်ကလေးတစ်စက်ထပ်ရေးလိုက်တယ်အဲ့အတွက်နှစ်ခါမှတ်မိတယ်ပြီးတော့ကိုအားတဲ့အချိန်မှာပြန်ပြီးတော့ကြည့်တဲ့အခါမှာလေတခါထပ်ပြီးတော့မှမှတ်မိတာပေါ့နော်ပြီးရင်ကိုသိလိုက်တဲ့စကားလုံးအသစ်တွေနဲ့ဥပမာစာကြောင်းလေးတွေ sentence လေးတွေတိဆောက်ကြည့်ပါအဲ့ဒီစာကြောင်းတွေကလုံးဝခက်ခဲတဲ့အရာတွေစဉ်းစားပြီးတော့မှတိဆောက်စရာမလိုဘူးလွယ်ကူရိုးရှင်းတဲ့စာကြောင်းလေးတွေကိုပဲတိဆောက်ကြည့်လွယ်ကူကူလေးတွေပဲရိုးရှင်းဆုံးကိုသိသလိုလေးပဲတိဆောက်ကြည့်ဒါဆိုလို့ရှိရင်ကိုကပို့ပြီးတော့မှစကားလုံးအသစ်တွေကိုမှတ်မိတော့မှာဖြစ်ပါတယ်နောက်တစ်ချက်ကတော့ keep an English diary English diary လေးထားပေါ့နော်ဒါကတော့beginners day ဆိုတာထက်ပေါ့နော်အခုမှအင်္ဂလိပ်စာကိုလေ့လာတဲ့သူတွေဆိုတာထက်အဲ့တက်တစ်ဆင့်မြင့်သွားတဲ့လူတွေကတော့ပို့ပြီးတော့လုပ်တင်တယ်လို့ထင်တယ်beginners day လုပ်မယ်ဆိုရင်လည်းကောင်းပါတယ်ဒါပေမဲ့ဒီချက်ကိုကမလုံနိုင်သေးဘူးဆိုရင်လည်းရတယ်ဘာမှမဖြစ်ဘူးဒီ dictionary ထားခြင်းအပြင်ကိုတနေ့တာလှုပ်ဆောင်ခဲ့တဲ့အရာလေးတွေကိုရေးသားပေါ့နော်ကိုဘလို့ဒီနေ့ခံစားခဲ့ရလဲပြီးတော့ကိုဘာတွေဖြစ်ခဲ့လဲဘသူနဲ့တွေ့ခဲ့လဲဥပမာကိုမနက်ကဘယ်ချိန်ထားခဲ့တယ်ပြီးရင်ကိုဘယ်ကိုသွားခဲ့တယ်ဈေးကိုဥပမာဈေးသွားခဲ့တယ်ဆိုလို့ရှိရင် I went to the market ပြီးတော့ဘာဝယ်ခဲ့တယ် I bought something ပေါ့နော်ဘာဝယ်ခဲ့ပါတယ်ပြီးဘသူနဲ့တွေ့ခဲ့တယ်အဲ့ဒီအတွက်ကြောင့်မလို့ဘလို့ခံစားရတယ်ပြောရဲဆိုလဲ I feel very happy ပေါ့နော်ဒီလိုမျိုးကိုခံစားခဲ့ရတယ်ကိုဖြစ်တာတွေကို dictionary ချရေးကြည့်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ကိုတွေ့ကြုံခဲ့ရတဲ့အရာလေးတွေအဲ့ဒီမှာအတွေ့အကြုံအသစ်လေးတွေစကားလုံးအသစ်လေးတွေကိုလည်းရလာမယ်လေ့ကျင့်ပြီးသားလည်းဖြစ်တာပေါ့နော်ဒါကစပြီးတော့မှလေ့လာမယ်သူတွေအတွက်ထားကြလည်းရတယ်မထားကြသေးဘူးဆိုရင်လည်းရပါတယ်ဟုတ်ကဲ့နောက်ဆုံးတစ်ချက်ကတော့တကယ်လို့ကိုကအဲ့ဒီလိုတွေလေ့ကျင့်ပြီးတော့မှနည်းနည်းလေးလေ့ကျင့်သားလေးရသွားပြီဆိုလို့ရှိရင်တခြားသူတွေနဲ့ English လို့စပြီးတော့ပြောကြည့်များများပြောမှကိုကမှတ်မိမယ်ပြီးရင်နှုတ်ရဲမယ် speaking ကပြောနေမှာပဲရမယ်တကယ်လို့တခြားသူတွေနဲ့မပြောကြည့်ဘူးဆိုရင်တယောက်တည်းပြောကြည့်မှန်နေမှာဖြစ်ဖြစ်ပေါ့နော်ခုနပြောသလို diary ကိုစာအုပ်နဲ့ရေးတာပဲမဟုတ်ဘဲနဲ့ဗဇက်ကနေလည်းပြောကြည့်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ညပဲဖြစ်ဖြစ်ပေါ့နော်ကိုမျက်နှာသေးနေပဲဖြစ်ဖြစ်သွားတိုင်နေပဲဖြစ်ဖြစ်ပေါ့နော်မန်ကြီးနေပဲဖြစ်ဖြစ်ငါဒီနေ့ဘယ်နိုင်ထားခဲ့တယ်ဘယ်ကိုသွားခဲ့တယ်ဘာတွေလုပ်ခဲ့တယ်ဒါကို English လို့တယောက်တည်းပြောကြည့်တဲ့အခါမှာ speaking skill ကလည်းတက်လာမယ်ဒါမှမဟုတ်ရင်လည်းကိုနဲ့အတူတူ English လေ့လာတဲ့တငယ်ချင်းရှိတာတို့တရားရောက်ရှိတာဆိုလို့ရှိရင်လည်းအပြန်အလှန်ပြောကြည့်ပါဒါမှမဟုတ်ရင်လည်းapplication လေးတွေရှိတယ် English စာလေ့လာတဲ့ application အဲ့ဒီ application လေးတွေနဲ့တကွာကိုကပြောကြည့်မယ်လေ့ကျင့်ကြည့်မယ်ဆိုလို့ရှိရင်တော့ English စာကစွမ်းရည်ကလုံးဝကိုတိုးတက်လာမှာပဲဖြစ်ပါတယ်ကဲဟုတ်ပါပြီဒီကနေ့မှာတော့ဘလို့ English စာကိုစပြီးတော့မှလေ့လာရမလဲဆိုတဲ့အချက်ကလေးတွေကိုပြောပြပေးခဲ့တာဖြစ်ပါတယ်ဒီအချက်တွေကသင်တို့အတွက်လည်းအထောက်အကူဖြစ်မယ်လို့ကျွန်မကတော့ထင်ပါတယ်တကယ်လို့ English စာကိုလေ့လာနေတဲ့သူတွေကလည်းကိုဘလို့လေးတွေလေ့လာလဲကိုရဲ့လေ့လာပုံလေ့လာနည်းလေးတွေကိုပေါ့နော် sharing လေးလုပ်ချင်တယ်ဆိုလို့ရှိရင်လည်းအောက်က comment section လေးမှာရေးသားပြီးတော့မှအကြံပြုတာပဲဖြစ်ဖြစ် sharing လုပ်ပေးတာပဲဖြစ်ဖြစ်ပါဝင်နိုင်ပါတယ်ရှင့်ဟုတ်ကဲ့ပါရှင်အားလုံးပဲကြည့်ရှုပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်Thanks for watching and see you in the next video. Bye bye.